မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ10ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်မြစ်ကျဉ်းသားမြို့အဝင်ဗလာမင်းထင်တံတားမှာရှိတဲ့စုပေါင်းဂိတ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်ခဲ့ပါတယ်။ဂရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပစ်ဒဏ်ချမှတ်ထားတဲ့လွိုက်ကော်တက်ကသူပါမောက်ခချုပ်အပါအဝင်9ယောက်ကိုလွတ်ငြိမ်းခွင့်ပေးလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်အမ်းမြို့ကိုစစ်ကူလာတဲ့စစ်ရေရင်ကဘာလို့လှည့်ပြန်သွားတာလဲ။မြစ်ကျဉ်းသားမြို့ရံပူရက်ကွက်မှာမူးယစ်ဆေးဝါးသုံးဆွဲမှုတွေကနေနောက်ဆက်တွဲဘလို့အကျိုးဆက်တွေဖြစ်နေပါတလေကချင်ပြည်ဖကန့်ဒေတာတမခန့်ရွာကစစ်ကြောင့်ပျက်စီးသွားတဲ့ပြည်သူတွေရဲ့အိမ်တွေအတွက်ဘယ်လိုမျိုးစီစဉ်ပေးနေကြတယ်လဲဆိုတာနဲ့မကြခင်ကျောင်းတွေဖွင့်ကြရင်စစ်တံခံနေရတဲ့မွန်ပြည်နယ်ကစစ်ဆောင်ကလေး 9,000 လောက်ကျောင်းတက်ခွင့်ရကြပါမလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်ပမော်ခရိုင်မိုးမောင်းနဲ့မန်စီမြို့မှာမြို့တွင်းတိုက်ပွဲပြင်းထန်နေဆဲဖြစ်ပြီး KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းနေရာတွေကိုဒီကနေ့ထိန်းချုပ်ထားနိုင်ပြီလို့ KIA စစ်မြေပြင်တည်င်းအရင်းမြစ်ကပြောပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့တပ်စခန်းတချို့ကိုဆက်သိမ်းပိုက်နိုင်ဖို့ကြံရှိနေသေးတဲ့အတွက်နှစ်ဖက်ကြားတိုက်ပွဲလည်းဖြစ်ပွားနေဆဲဖြစ်ပါတယ်။မိုးမောင်းမြို့တွင်းတိုက်ပွဲမှာကချင်လူလာရဲတပ်မတော် KIA ဘူးပေါင်းတပ်ဖက်ကမြို့တွင်းရက်ွက်ထဲမှာနေရာယူတက်ချထားတဲ့စစ်ကောင်စီတပ်သားတွေကိုမေလ၈ရက်နေ့ကလေးကရှင်လင်းတိုက်ခိုက်နိုင်ခဲ့ပါတယ်။တိုင်မဲ့မြို့တွင်ဖြစ်တဲ့ခမာရ430တိုက်ရင်မှာစစ်ကောင်စီတပ်သားတွေကြံရှိနေသေးတာကြောင့်တိုက်ပွဲဆက်ပြင်းထန်နေဆဲဖြစ်တယ်လို့ KIA ရှစ်တိုင်းရင်းမြစ်တအူက KNG ကိုပြောပါတယ်။ဂရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြစ်ဒဏ်ချမှတ်ထားတဲ့လွိုက်ကော်တက်ကသူပါမောက်ခချုပ်ဒူပါမောက်ခချုပ်အပါအဝင်ဝန်ထမ်း9ယောက်ကိုမေလ10ရက်နေ့မှာပြစ်ဒဏ်လွတ်ငြိမ်းခွင့်ပြုလိုက်တယ်လို့ IEC ရဲ့အထွေထွေအတွင်းရေးမှူးခူပလူးရဲကကန္နရာဝတီ Time ကိုပြောပါတယ်လူငင်းခွင်းနဲ့ကြီးကျက်စစ်စေးရေးဖို့အဖွဲ့ရဲ့တင်ပြမှုအရာနဲ့လူသားချင်းစာနာထောက်ထားမှုကိုဥတီပြီးဂရနီပြည်ဂျာကာလာတရားစီရင်ရေးဥပဒေပုံမှန်30ရက်အရာပြန်လည်လွတ်မြောက်ခွင့်ပေးလိုက်တာဖြစ်တယ်လို့ဆိုပါတယ်ဝန်ထမ်း9ယောက်ဖြစ်တဲ့ပါမောက်ခချုပ်ဦးအောင်ခင်မြင့်ဒူပါမောက်ခချုပ်ဒေါ်တီရာနဲ့ကျန်တဲ့ဝန်ထမ်းတွေဖြစ်ကြတဲ့ဒေါ်လာလေးမြင့်ဒေါ်ရည်ရည်နိုင်ဒေါ်မုံမုံထွန်းတို့ကိုမတရားအသင်အပ်ဥပဒေပုံမှန်ဆက်ခွန်တင်တဲ့အမှုဖွင့်အရေးယူခဲ့တာဖြစ်ပြီးလက်ရှိမှာတော့နေရက်ကိုပြန်လည်ပို့ဆောင်လိုက်ပြီဖြစ်တယ်လို့ဆိုကြပါတယ်တလင်းလုံးစစ်စင်ရေးတိုက်ပွဲထဲမှာတော့လွိုက်ကော်တက်ကသူမှပိမိနေတဲ့နန်းစီဒီယန်ဝန်ထမ်းတွေနဲ့တက္ကသိုလ်ပါမောက်ခချုပ်အပါအဝင်204ယောက်ကိုတော်လှန်ရေးတပ်ဖွဲ့တွေကကယ်ထုတ်ခဲ့ပြီးထိန်းသိမ်းခဲ့တာပဲဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းပင်လောင်းမြို့နဲ့တောင်ကြီးမြို့ကိုပြေးဆွဲနေတဲ့လိုင်းကားတွေကိုစစ်ကောင်စီကိစ္ဆောင်စစ်သားတွေရဲတွေကငွေကြေးအတင်းအကျပ်တောင်းခံနေတယ်လို့ဒေသခံတွေကရှမ်းတန်တော်စင့်ကိုပြောပါတယ်တိလေလုံးစစ်စင်ရေးစားတဲ့နောက်ပိုင်းပင်လောင်းတောင်ကြီးလမ်းမတကျောကိုစစ်ကောင်စီလျှောက်ခံတပ်နဲ့ရဲတပ်ဖွဲ့ဝင်တွေကစစ်စေးရေးဂိတ်တွေတိုးထောင်လာပြီးခရီးသွားပြည်သူတွေကုန်တင်ကားတွေကိုငွေအတင်းအကျပ်တောင်းယူလာနေတာလို့ကားဆရာတွေကပြောပါတယ်ပင်လောင်းတောင်ကြီးလမ်းမပေါ်မှာအနေဆုံးဂိတ်3ခုရှိပြီးကားတစ်စီးကျငွေတောင်းကနေတသိန်းအထိပေးဆောင်နေရတာပါအဲ့လိုစစ်ကောင်စီတပ်တွေကငွေကြေးအဆမတန်တောင်းခံနေမှုတွေဟာကာဓမားတွေအတွက်အခက်ခဲကြုံတွေ့လာနေတဲ့အတွက်လက်ရှိဒေတာအတွင်းလိုင်းကားမပြေးဆွဲနိုင်တော့ပဲရပ်နားထားရတဲ့အနေအထားအထိဖြစ်လာနေတယ်လို့လည်းပြောပါတယ်ရခိုင်ပြည်အတွင်းကနေရဲစွန့်ခွာတိမ်းရှောင်နေကြတဲ့သူတွေနှွေရတီရေရှားပါမှုကြောင့်မတန့်ရှင်းတဲ့ရေကိုသုံးဆွဲနေရလို့နောက်ဆက်တွဲအဖြစ်ယောဂဗယထူပြောနိုင်ခြင်းရှိကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကထုတ်ပြန်ပါတယ် UNOCHA အနေနဲ့ရခိုင်မှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးဖို့အခက်အခဲရှိနေပေမဲ့လည်းတောက်သုံးရဲ့အကူအညီပေးနိုင်ဖို့ကြိုးပမ်းနေကြောင်းမေလ6ရက်နေ့ကထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်ရ
ရခိုင်ပြည်အတွင်းကစစ်ပေးရှောင်တွေဟာမတန့်ရှင်းတဲ့ရေကိုတောက်တုံးနေရလို့ဝမ်ပြဝမ်လျှော်ဖြစ်ပြီးစေဝပြက်လက်မှုကြောင့်အသက်သေဆုံးမှုတွေအထိရှိနေကြတယ်လို့ပုံနှံကျုံမြို့နယ်အထက်မြက်လဲစစ်ပေးရှောင်စခန်းတာဝန်ခံဦးအောင်မြင့်ကပြောပါတယ်ပြီးခဲ့တဲ့ဧပြီလတည်းမှာတော့အထက်မြက်လဲစစ်ပေးရှောင်စခန်းကစစ်ပေးရှောင်၃ရောက်ဟာမတန့်ရှင်းတဲ့ရေကိုတုံးဆွဲမိရာကနေဝမ်ပြဝမ်လျှ
ဒီကနေ့ကတော့ဒီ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 နေ့ကတော့
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလော်တွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်အမ်းမြို့ကိုစစ်ကူပို့ဆောင်ပို့လာတဲ့စစ်နေဗီတစ်စီးနဲ့ဇက်ရည်ရင်နှစ်စီးဟာအရခတ်တပ်တော် AA ကနေပိတ်ဆို့တိုက်ခိုက်မှာကိုစိုးရိမ်ပြီးကမ္မကတ်နိုင်မဲ့နောက်လှည့်ပြန်သွားခဲ့ရပါတယ်။နရင်ဂျရာအင်းမြက်ခိုင်ကသတင်းပေးပို့ထားပါတယ်။အဲဒီစစ်ရည်ရင်တွေဟာကျောက်ဖြူမျိုးတောင်မော်ကြီးရေတဲ့စခန်းဘက်ကနေမြေကြောင်အတိုင်းတက်လာတာဖြစ်တယ်လို့သိရပါတယ်။တန်စစ်မြေအတွင်းမှာရောက်ရှိနေတာဟာ200လောက်ရှိနေပြီဖြစ်ပြီးအန်းကိုအင်အားဖြည့်ဖို့အတွက်လာရောက်တာဖြစ်နိုင်တယ်လို့ကျောက်ဖြူဒေသခံတယောက်ကလည်းပြောပါတယ်။ရင်းသူစီကရင်းတန်စစ်မြေကိုစုံနေတက်လာတော့သူကတောင်မော်ကြီးရေတဲ့စခန်းဘက်ကတက်လာတာဆိုင်ပါ။လဲနဲ့အန်အားလူအန်အားတို့ပါပါရင်ခမခရတဲ့ဇာလာပါလေလို့ခခဲလေအတိတ်ကြတော့အနောက်ကိုကလည်းမရရတဲ့တော့မသိရပါ။မိခါကလည်းတရိုးရင်းမှာလဲလဲငေတိနဲ့တရိုးလှမ်းပြီးပိုက်တယ်လို့တို့ပြောပါ။ဟုတ်ပါ။ကိုဘကကန္နာတော်ရဲ့နိမိတ်တစ်ခုဂျိုလာအတိုင်းတဲ့အလွာဂျိုလာကတို့ကတရိုးရင်းနဲ့မှာပွေးလစ်ဆဲလွန်နိုင်အနေတော်တို့ဟိပါနှစ်ဘက်ထိပြီးမို့အခုကတော့လူလူစစ်တရိုးကန်းတန်းနေနေကတို့ကတရိုးမချူသိတရိုးလာရင်လဲရတန်းတော်နေရာမှာတော့ကိုဘကတို့လောပြီးတရိုးကတို့ရမှာပါ။အမျိုးအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုအရခတ်တော် AA က၄ဘက်၄တန်ဝန်းရံပိုက်ဆိုထားတဲ့အတွက်ကြောင့်စစ်ကူနဲ့ရဲခါတွေကိုကုန်းလန့်ကပို့ဆောင်လို့မရတော့တဲ့အတွက်ရေချောင်းကနေအခုလိုပို့ဆောင်ဖို့စူးစမ်းလာတာဖြစ်ပါတယ်။ဒါပေမဲ့လည်းရေလန်းကအင်အားဖြစ်တဲ့ရင်တောင်မြေချောင်းတွေဟာကျင်းမြောင်းတဲ့အတွက်ကြောင့် AA ကတိုက်ခိုက်လာမှာကိုစိုးရိမ်တဲ့အတွက်ကဲမကန်နံပဲပြန်လေးဆုတ်ခွာသွားတာဖြစ်တယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။စစ်ကောင်စီရဲ့ဇက်ရည်ရင်တွေနဲ့စစ်နေပြည်တွေဟာလက်နက်ငယ်တွေနဲ့ပစ်ခတ်မှုတွေရှိနေတာကြောင့်ဆက်လက်သမားတွေငါးဖက်လုပ်ငန်းလုပ်ကိုင်သူတွေပဇွန်နိုင်လုပ်ကိုင်သူတွေစိုးရိမ်ထိန်းလန့်မှုတွေကြောင့်ပင်လယ်မထွက်နိုင်ပဲနေရပြန်သွားကြရတယ်လို့ကြောက်ဖြူမျိုးကငါးဖက်သမားတယောက်ကလည်းပြောပါတယ်။ရခိုင်မှာစီရေးအရအရေးအပါဆုံးဖြစ်တဲ့စကခ19တရှိရအမ်းမျိုးကိုရခိုင်တတော် AA ကပိတ်ဆို့တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဟာမလုတာမယွန်းတာတဲ့အနေအထားနဲ့ပိတ်မိနေကြတာဖြစ်တယ်လို့လည်းအမ်းမျိုးကစီရေးဆောင်ကြည့်သူတွေကပြောဆိုကြပါတယ်ရှင်။ကချင်ပြည်မြစ်ချနာမျိုးရံပူရက်ကွက်မှာမူရဲ့ဆေးဝါးရောင်းဝယ်သုံးဆွဲသူတွေဟာအကြမ်းဖက်မှုတွေကိုပါလှုပ်လာတယ်လို့ရက်ကွက်နေပြည်သူတွေကပြောပါတယ်။ကချင်သတင်းဌာနကအခုမှအတွဲကအသေးစိတ်သတင်းပေးပို့ထားပါတယ်။မူရဲ့ဆေးဝါးရောင်းဝယ်သုံးဆွဲတဲ့သူတွေဟာမူရဲ့ဆေးဝါးကိုရက်ကွက်အတွင်းလက်မလန်ကြားပါမှကြံပေါ်ပေါ်တင်တင်ရောင်းဝယ်သုံးဆွဲနေတာပဲဖြစ်ပါတယ်။မွေးစီဝနေနေရင်မှာတက်တက်ကြွကြွပါဝင်တဲ့ဥပေါ့ဆခေါ်ရက်ကလူကြီးတူဦးကိုလည်းဖေဖော်ဝါရီလမှာမျက်စိတစ်ပတ်ကွယ်သွားတဲ့အထိမွေးစီသမားတွေကအချမ်းဖက်ရိုင်းနှက်ခဲ့တယ်လို့ရံပူရက်ကနေအမျိုးသမီးတူဦးကအခုလိုပြောပါတယ်ရက်ကလူကြီးဥပေါ့ဆဆိုလို့ရှိရင်ကွာအဲပူသမားတွေအဲ့လိုမျိုးပေါ့သူတို့ကြီးမလာဘူးဆိုပါအဲ့ဒီဥပေါ့ဆကိုလည်းတက်တက်ကြွကြွနဲ့ပါဝင်နေသူ့အဲ့လိုမျိုးတွေပါဝင်လို့မတင်တဲ့လို့ဆိုပြီးတော့ပူသမား၄ယောက်ကဝိုင်းပြီးတော့တက်ဖို့ပြီးပါရင်သူ့နဲ့ရိုက်သွားတာမျက်စိတောင်ကွယ်သွားတယ်မောင်လေးကုလို့မရဘူးအခုလိုရံဘူးရက်ကမှာမူရဲ့စီဝါတွေကိုပေါ်ပေါ်တင်တင်ရောင်းဝယ်သုံးဆွဲနေတာဟာဆိုရင်နည်းနည်းဝန်းကျင်ရှိလာပြီဖြစ်တယ်လို့လည်းဒေသခံတွေကဆိုပါတယ်။မူရဲ့စီဝါရောင်းဝယ်သုံးဆွဲတဲ့သူဟာပေးဆက်သူလူမှုကင်ဆယ်ရေးလမ်းကြားတဲ့တဲမှာရှိတဲ့ဂုံးတသားနဲ့ခမာတရီလမ်းတွင်24ကျမ်းမှာနေတိုင်းမနက်9နာရီလောက်ကနေည12နာရီဝန်းကျင်လောက်အထိရှိနေတယ်လို့ဆိုပါတယ်။ဒါအပြင်ရက်ကနေပြည်သူတွေအပြင်ရက်ကထဲဝင်လာသူတိုင်းကိုမူရဲ့စီဝါဝယ်ယူဖို့ဖြန်ရောင်းသွေးဆောင်မှုတွေကိုပေါ်ပေါ်တင်တင်လှုပ်ဆောင်နေလို့တဖက်မှာလည်းလူမင်ကွန်းရှိတွေမှာပဲမိုးရစီဝသုံးဆွဲနေကြတယ်လို့ရံဘူရက်ကွက်နေမျိုးတမီးကအခုလိုဆက်ပြောပါတယ်။အဲအဲ့မှာသူကဒီဘောင်းကြီးချုပ်ဘောင်းကြီးချုပ်ပြီးမှအရင်ကအင်္ဂါတွေမှာတွေ့ရမှောင်ကြီးအမှားရအမီရရယ်ကိုရင်းမောင်ကြီးရဲ့ပြင်မလားအဆင်မပြေဘူးကွာတော်တော်ကြီးကြီးပဲအဲ့လိုမျိုးကြီးအမျိုးသမီးကြီးလေးရှိပါအမျိုးသားအချင်းချင်းတောင်မှအဆင်မပြေဘူးကွာဒါကြီးနေတာတော့မိုးရစီဝရောင်းဝယ်သုံးဆွဲတဲ့သူတွေကိုရက်ကွက်တွင်ခုလိုလိုရမျိုးမလုပ်ဖို့ကောင်းကောင်းမွန်မွန်ပြောဆိုပေမဲ့လည်း
နားမထောင်တဲ့အပြင်ရပ်ကွက်နေပြည်သူတွေကိုပါရံပြူလာတယ်လို့သိရပါတယ်။ဒီမွေးစေဝါကိစ္စနဲ့ပတ်သက်ပြီးရစခန်းကိုတန်တန်းခဲ့ပေမဲ့တိတိရဲ့ရောက်အရေးယူပေးတာမရှိဘူးလို့ရပ်ကွက်နေပြည်သူတွေကပြောပါတယ်။လက်ရှိမှာတော့ရံပူရပ်ကွက်ပြည်သူတွေကပဲမွေးစေဝါရောင်းဝယ်တုံးဆွဲတဲ့သူတွေကိုမောင်းထုတ်တာတွေလို့ဆောင်နေလို့ပြောပါတယ်။စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းကချင်ပြည်နယ်အနက်မှာလည်းလောင်ကစားရုံတွေအပြင်မွေးရစီဝါရောင်းဝယ်သုံးဆွဲမှုတွေများလာတဲ့အတူကိုဆူလူနယ်တွေလည်းများပြားလာတာပဲဖြစ်ပါတယ်။ဖကမြို့နယ်ဟောင်ပါကြီးရွာအုပ်စုတမခန်ရွာကနေအိမ်မီးလောင်ဆုံးရှုံးသွားတဲ့ဒေသခံတွေကိုကချင်လူလတ်ရေးအဖွဲ့ KIO ကအိမ်ထောင်စုတစုအတွက်ငွေကျပ်30ချီထောက်ပံ့ပေးတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့မြစ်ကျနသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်။KNO နဲ့ရိပ်ဝအဖွဲ့ကပေါင်းပြီးမီးလောင်ကြွားတဲ့နေလျောက်ကိုရင်အတွက်တအိမ်ကိုငွေကျပ်စေတီစီထောက်ပံ့ချေပေးရဖြစ်တယ်လို့တမခန့်ကျေးရွာဒေသခံအမျိုးသားတူကပြောပါရယ်။ဟုတ်ကဲ့ဒီတော့ထောက်ပံ့နေတဲ့ဟိုဘက်တော့ချက်လို့ရတယ်မလို့လား။အဲ့ဒါဟိုလိုလောလောဆိုတော့ဝင်ပြီးတော့ဆယ်ဒေးနဲ့ပြည်ချက်။နေဆုံရှုံခဲ့ရတဲ့ဒေသခံတွေဟာမီးလောင်ပျက်စီးသွားတဲ့အိမ်ခြံဝင်းတွေမှာရှင်းလင်းရေးလုပ်ပြီးတော့နေအိမ်တွေစောင့်နေကြသလိုမိုးကတိတ်ထိုးပြီးနေကြရတဲ့သူတွေလည်းရှိရလို့ဆိုပါရယ်။မေလ9ရက်နေ့ကစပြီးကန်အိုကနေမီလောင်ဆုံရှုံသွားတဲ့ဒေတာခန်တွေကိုထောက်ပံ့ကြေးတွေထုတ်ပေးနေတာဖြစ်တယ်လို့နောက်ထပ်ဒေတာခန်သူကလည်းပြောပါရယ်။ချားပင်တပ်ခန်ကြေးရွာကမိဝေတင်အိမ်တွေကိုမေလ9ရက်နေ့ကနေ17ရက်နေ့နောက်ဆုံးချားပြီးထောက်ပံ့ကြေးပေးမယ်လို့တပ်ခန်တွေဦးတော်လိုင်ရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားမျှဝေထားတာကိုလည်းတွေ့ရပါရယ်။တပ်ခန်ကြေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်နေ့ကကန်အီပူပေါင်းတပ်ဖွဲ့ကတွားရောက်တိုက်ခိုက်ပြီးတိုက်ပွဲပြင်းထန်ခဲ့ရနောက်မရှိလာလေးရနေမှာစကောင်စီကတမခန့်ကျေးရွာကနေအိမ်တွေကိုမီးရှို့ခဲ့တာဖြစ်ပြီးတော့နေအိမ်လေးရလောက်မီးလောင်သွားတာဖြစ်ပါတယ်။အဲဒီနောက်တိုက်ပွဲစရဲကြောအကြမှာတော့တမခန့်ကျေးရွာကစကောင်စီရဲ့ခမရတစ်တစ်ကိုစကန်ကုန်းကို KNA ကတိုက်ခိုက်တင်ပေးလိုက်ပြီးရွာအောင်လေးထိန်းချုပ်လိုက်တဲ့အပြင်နေမြေစိုးမှုမှုရယူချသလိုမရှိလာ18ရက်နေ့ကနေကျေးရွာတွေကိုဝင်ခွင့်ပေးခဲ့တာဖြစ်ပါတယ်။ဂျိုင်းမြစ်ဒေသတလျှောက်မှာရှိတဲ့ကျောင်းသားလူငယ်9000ကျော်ကလာမယ့်ပညာသင်နှစ်မှာကျောင်းတက်နိုင်ဖို့ဘယ်လိုအခက်အခဲတွေနဲ့ကြုံနေကြရသလဲဆိုတဲ့အကြောင်းကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောင်ဝတင်ဆက်ထားပါဗျ။လာမယ့်ကျွန်းလ3ရက်နေ့မှာတနင်္ဂနွေလောင်းအတိုင်းသာနဲ့အခြေခံပညာကျောင်းတွေအားလုံးဖွင့်လှစ်မှာဖြစ်ပေမဲ့ဂျိုင်းမြစ်ဒေသတလျှောက်ကစစ်ပေးရှောင်ကျောင်းသား9000ကျော်ကကျောင်းတက်နိုင်ဖို့အခက်အခဲဖြစ်နေတယ်လို့စစ်ပေးဆောင်ရေးကူညီသူတွေကအဆိုပါတယ်။အဲဒီဒေသမှာရှိတဲ့ကျောင်းသားလူငယ်တွေကကျောင်းတက်နိုင်ဖို့အတွက်တက်ဆိုင်တဲ့မူလမှုအဖွဲ့အစည်းတွေ၊ကုမ္ပဏီတွေ၊ပုဂ္ဂလိကကကျောင်းတာဝန်ရှိသူတွေနဲ့ညှိနှိုင်းဆောင်ရွက်နေပေမဲ့လည်းအဆင်ပြေတာမရှိနေဘူးလို့စစ်ပေးဆောင်ကူညီသူတူကအခုလိုပြောပြလာပါတယ်။ကျောင်းကမကြခင်ဖွင့်တော့မယ်။ကျမ်းမြေဒေသတခြားကကျောင်းနေကလေးတွေဘယ်မှာကျောင်းတက်ရမလဲဆိုတာအခုတိမတိချာနေဘူးအစိုးရဘက်စီကောင်စီကတော့ရော်ပြန်ဖို့တိုက်သွင်းနေပေမဲ့ကျွန်တော်တို့လောလောဆယ်ရော်ပြန်ဖို့ကမဖြစ်နိုင်နေဘူးအဲကြောင့်ကလေးတွေတတ်နိုင်ဖို့ကဒီလူမှုအဖွဲ့အစည်းတွေကြာကော်မတီတွေပေါက်ကလီကအကြောင်းတွေကြာလိုက်ညှိနေတယ်ဗောဒါပေမဲ့အကြောင်းတွေများတော့တတ်အဆင်မပြေကြည့်တော့မဟုတ်ဘူးကျွန်တော်တို့စစ်ပေးဆောင်ကလေးတွေကြောင်းတက်ဖို့ကိစ္စကအရင်ကြီးမားတဲ့ပြဿနာပါစင်မြင့်တပြင်ပြခဲ့တဲ့ဂျိုင်းမြန်ဖန်အနီရမဝတီလမ်းတစ်လျှောက်မှာရှိတဲ့ကော့တန်ကော့စောရွာပါဝင်ရွာပေါင်း10ရွာကျော်ကဒေသခံတွေအချိန်လပိုင်းကြာတဲ့အထိစစ်ပေးဆောင်နေရပြီးတော့ကျောင်းသားကျောင်းသူပေါင်း9000ကျော်အထိပါဝင်နေပါတယ်စစ်ကောင်စီဘက်ကနေလာမယ့်ပညာသင်နှစ်အတွက်အဆိုပါဒေသမှာရှိတဲ့စာသင်ကျောင်းအလုံးကိုမဖြစ်ဖြစ်တဲ့နေနဲ့ဖွင့်လှစ်ဖို့လှောက်ဆောင်နေပေမဲ့ဘေးလွတ်ရာကိုတိမ်းရှောင်နေရတာကြောင့်ဒီနှစ်မှာကျောင်းသားလူငယ်တွေပညာသင်ယူနိုင်တဲ့အခွင့်အလမ်းတွေနှဲပါနိုင်တယ်လို့ကျောင်းသားမိဘတူကအခုလိုပြောပြလာပါတယ်။ငွေတန်းနိုင်တဲ့မိဘတွေကပညာသင်ဖို့လုံခြုံနေနေရမြို့ပေါ်ကိုထားကြတယ်။တချို့မတန်းနိုင်တဲ့မိဘတွေကြတော့ကလေးတွေကိုထိုင်ဖို့လိုက်တာနဲ့အဲ့လိုရှိနေတယ်။ဒီနှစ်ကကလေးအတွက်ပညာရည်များစွာထိခိုက်နိုင်တယ်လို့ကျွန်မမြင်တယ်။ပြီးခဲ့တဲ့2023-2024ပညာသင်နှစ်မှာတနင်္ဂနွေလောင်းကျောင်းသားပေါင်း9တန်းနဲ့အထက်ကျောင်းတက်နှုန်းပြန်လည်မြင့်တက်လာပေမဲ့လည်းလာမယ့်ပညာသင်နှစ်မှာကျောင်းတက်နှုန်းပြန်လဲရော့ကျနိုင်မယ်လို့ရမ်မြ Institute နိုင်ငံရေးသုတေသနရဲ့အစီရင်ခံစာမှာသုံးသပ်ဖော်ပြထားပါတယ်ရှင်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။